အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ဆရာကြီး Joel Austin ရေးသားထားတဲ့ Two Words That Will Change Your Life Today ကအခန်း3အကြောင်းကိုဖတ်ပြီးသွားမှာဖြစ်ပါတယ်အခန်း3စကားတွေကတီထွင်ပန်တီးမှုအစွမ်းရှိတယ်စကားလုံးတွေမှာအစွမ်းပါဝါရှိပါတယ်တခုခုကိုတင်ပြောလိုက်ခြင်းကတင်ပြောတဲ့အရာပေါ်သက်သွင်းလိုက်ခြင်းပါတင်ကောင်းကြီးခံစားရမယ်လို့ယုံကြည်တာကအရေးကြီးပါတယ်ဒါပေမဲ့ငါကောင်းကြီးခံစားရပြီလို့ပြောလိုက်ရင်တော့အထိပယ်တစ်မျိုးပြောင်းသွားပါပြီကောင်းကြီးမင်္ဂလာတွေကတင့်ကိုလာရှာတော့မှာပါကျန်းစာကထာဝရဖျားရွေးတော်မူသောသူတို့သည်ဝန်ခံပြောဆိုကြစီလို့ပြောထားပါတယ်ရွေးတော်မူသောသူတို့သည်တွေးကြစီယုံကြည်ကြစီမျှော်လင့်ကြစီကျန်းစာကမပြောထားပါဘူးဒါတွေကကောင်းပေမဲ့နောက်တစ်ဆင့်တက်ပြီးပြောဆိုလိုက်ပါနောက်တစ်ဆင့်တက်ချင်နေဆိုရင်တင့်အနေနဲ့ပြောဆိုဖို့လိုပါမယ်အိမ်မက်တစ်ခုကိုပြေဆုံးဖို့အခက်ခဲတစ်ခုကိုကျော်လွှားဖို့မကောင်းတဲ့ဆွဲလန်းခြင်းကိုဖျက်နိုင်ဖို့ဆိုရင်တင့်အနေနဲ့နှုတ်ကနေကြေညာပြောဆိုပေးရပါမယ်တင်ပါဇက်ကနေထွက်လာရပါမယ်။ဒါမှတင့်ယုံကြည်ခြင်းကိုအသက်သွင်းနည်းပါ။ဖယားကကဘာကြီးကိုဖန်ဆင်းတော့အတွေးနဲ့ဖန်ဆင်းခဲ့တာမဟုတ်ပါဘူး။အလင်းရောင်မြေကြီးပင်လဲတရဝါတွေကိုနှုတ်ကနေထုတ်မပြောသည်ဘာမှမဖြစ်လာခဲ့ပါဘူး။ဖယားကအလင်းဖြစ်စေလို့ပြောလိုက်တဲ့အခါမှာအလင်းရောင်ပေါ်လာခဲ့တာပါ။သူ့အတွေးတွေကအလုတ်ဖြစ်စေတာမဟုတ်ပဲစကားတွေကသာအလုတ်ဖြစ်စေခဲ့တာပါ။ဒီသဘောတရားကနေယနေ့မှလည်းအတူတူပါပဲ။တင်အနေနဲ့ယုံကြည်ခြင်းရှိပြီးဘာမှပြောင်းလဲမှုကိုမမြင်ရသေးဘူးတင်နှလုံးသားထဲမှာယုံကြည်ခြင်းကြီးမားတဲ့အိမ်မက်တွေဖျားကတိတော်တွေရှိပေမဲ့ဘာမှထူခြားလာတာမမြင်ရသေးဘူးပြဿနာကပါလေတင်မပြောဆိုသေး၍ဘာမှဖြစ်မလာပါဘူးအကျွေးတွေဆက်နိုင်မယ်လို့တင်ယုံကြည်ယုံနေမကဘူးတင်အနေနဲ့ပြောဆိုရပါမယ်နေ့တိုင်းကြညာပြောဆိုရပါမယ်ငါအကျွေးတွေဆက်နိုင်ပြီငါကအမီးမဟုတ်ဦးကောင်းဖြစ်တယ်ဖះရဲ့ကောင်းမျက်ခြင်းတွေငါ့ကိုဒိုင်းလွာတဲ့ဖဲဝင်းရင်ထားတယ်ဒီလိုပြောတဲ့အခါမှာဖះကကဘာကြီးကိုဖန်ဆင်းတဲ့ကဲ့သို့အယယာစတင်ဖြစ်လာမှာပါအခွင့်အရေးတွေတင့်ကိုလာရှာမယ်ကောင်းတဲ့အရာတွေယာတူးချီးမြှောက်ခြင်းတွေအကြံဉာဏ်တွေကတင်းနောက်ကိုလိုက်လာမှာပါငါတို့ဒီဖြားနာမှုကိုကြော်လွားနိုင်ဖို့ငါမျှော်လင့်တယ်ပူကျမ်းမာဖို့ငါဆုတောင်းနေတယ်လို့တွေးနေုံမကနောက်တစ်ဆင့်တက်ပြီးပြောကြားလိုက်ပါငါတက်မှာပြီငါကျမ်းမာပြီငါအသက်ရှင်ရမယ်မတည်ဆုံးရရှည်သောအသက်နဲ့ဖခင်ကငါ့ကိုရောက်ရေးစီမယ်ဒါကအသိဉာဏ်ကြီးကိုလုံဆော်ပေးလိုက်တာပါကောင်းမွန်တဲ့နှစ်ဖြစ်ဖို့အိမ်မက်တွေပြည့်စုံဖို့မျှော်လင့်တာကကောင်းမွန်ပါတယ်ဒါပေမဲ့ဗဇက်ကနေမပြောသေးရဘာမှဖြစ်လာမှာမဟုတ်ပါဘူးနေ့စဉ်အိမ်ကနေမထွက်ခွာမီဒီနေ့ကငါ့ရဲ့အကောင်းဆုံးနှစ်ဖြစ်ရမယ်အရာရာငါ့ဘက်မှာရှိလာပြီနောက်တစ်ဆင့်ကငါတက်လန်းနိုင်ပြီလို့ကြေညာပါဒီလိုပြောဆိုခြင်းကကောင်းငင်နမန်တွေကိုအလွတ်လုစေကတကားတဲ့တွေကိုဖွင့်ပေးမယ်။မှန်ကန်တဲ့သူတွေတန်းစီပေးမယ်။အရာရာတက်မှတ်မှာရှိလာပါမယ်။ငါပြောဆိုမယ်။62ခုမြောက်သောဆာလံမှာသာရဖျားသည်ငါခလုံးရာငါဤရေတိုက်ငါကူးစားသောဖျားသခင်ဖြစ်တော်မူသည်ဟုငါပြောဆို၏။နောက်တစ်ပိုက်တွင်ဖျားကသူ့ကိုငါကယ်တော့မည်၊ချီးမောက်မြောက်မည်၊ချမ်းသာမည်လို့ပြောထားပါတယ်။ဒီနေရာမှာသတိထားကြည့်ပါ။ငါပြောဆိုမှဖျားပြုတ်လုတ်ပြီးမှာပါကျန်းစာကသာရဖျားသည်ငါခလုံးရာငါဤရေတိုင်းငါကိုးစားသောဖျားသခင်ဖြစ်တော်မူသည်ဟုငါယုံကြည်၏လို့မပြောထားပါဘူးဆာလန်ဆရာကပါဇက်မှသာရဖျားသည်ငါခလုံးရာငါဤအာအင်လို့ထုတ်ဖော်ပြောနေတာပါဘာဖြစ်လာသလဲသတိထားကြည့်ပါဖျားသခင်ကသူ့ရဲ့ခိုးလုံးရအာရင်ဖြစ်လာခဲ့ပါတယ်ဖျားသခင်ကတင်သာပြောရမယ်ဆိုရင်ငါကလုတ်ရေးပါတယ်လို့ပြောနေတာပါကျွန်တော်ဝန်ထမ်းတယောက်ကကလေးရဖို့စူးစမ်းနေခဲ့တာ10နှစ်ကျော်သွားပြီမှမအောင်မြင်ခဲ့ပါဘူးတနေ့တော့အစည်းအဝေးလုပ်နေတော့မှသူမကကျမကလေးရခဲ့ရင်လအနေငယ်အနားယူပါမယ်ကျမရဲ့နေရာမှာတရရောက်ကိုအစားထိုးရလိမ့်မယ်လို့ပြောပါတယ်သူမကဝန်ရှိနေတာကိုဘယ်သူမှကျွန်တော်ကိုလာမပြောပါလားလို့ကျွန်တော်တွေးလိုက်တယ်ဒါနဲ့ကျွန်တော်ကအမဖြစ်သူလီစာကိုဘာဖြစ်လို့သူမကဝန်ရှိနေတာကိုမပြောတာလဲလို့မေးလိုက်တယ်အမကဂျိုးသူမမှာကိုဝင်မရှိပါဘူးသူမကအဲ့ဒီလိုပြောနေကြပါလို့ရှင်းပြပါတယ်နှစ်ပေါင်းများစွာသူမကကျမကလေးရခဲ့ရင်ကျမကိုဝင်ရှိခဲ့ရင်ကျမကလေးမွေးခဲ့ရင်ပြောဆိုခဲ့ပါတယ်သူမဘာလုပ်နေလဲဆိုတာပြောဆိုနေတာပါသူမကယုံကြည်ယုံနေမကဘူးနှုတ်ကပါကြောင်ညာနေတာပါတဘာဝအရာကလေးရဖို့သူမကအရွယ်လွန်နေပါပြီဆရာဝန်တွေကကလေးမရတော့ဘူးလို့ပြောခဲ့ကြတယ်မဖြစ်နိုင်တော့ပါဘူးလူအများစုကဒါကိုလက်ခံပြီးစိတ်လျှော့လိုက်မှာပါသူမကတော့အဲ့လိုလိုမဟုတ်ပါဘူး။ကျမကလေးမွေးခဲ့ရင်ဆိုပြီးဆက်လက်ပြောဆိုနေစေ၊ကြင်ညာနေစေပါ။နှစ်ပေါင်း20အကြာမှာတော့သူမကလေးမွေးနိုင်ခဲ့ပါပြီ။တယောက်တည်းမဟုတ်ပါဘူး။အမွာကလေးမွေးခဲ့တာပါ။သူမပြောဆိုခဲ့သလိုဖခင်ကကတိတော်အတိုင်းပြုလုပ်ပေးခဲ့ပါတယ်။ဆာလံ60ခုကိုကြောင်းမြန်တွေးကြည့်လိုက်ပါ။ထာဝရဖခင်အကြောင်းငါမပြောဆိုဘူးဆိုရင်ဖခင်ကပြုလုပ်မှာမဟုတ်ပါဘူး။
သဘောတရားကသင်ဘာမှမပြောသေး၍ဘာမှဖြစ်လာမှာမဟုတ်ပါဘူးသင်ဘာပြောနေလဲ Compact Center ကိုဖျားချောင်းဖြစ်ရဖို့စူးစမ်းနေစင်မှာဇနီး Victoria နဲ့ကျွန်တော်ကတညပြီးတညအဲ့ဒီအနာကိုကားပတ်မောင်းကဒါကငါတို့ရဲ့အဆောက်အုံပါအဖဖျားကျွန်တော်ရဲ့တိုက်ပွဲတွေကိုတိုက်ခိုက်ပေးလို့ကျေးဇူးပါကျွန်တော်တို့နီးလမ်းမမြင်ပေမဲ့ကိုရောပြင်ဆင်ပေးလို့ကျေးဇူးပါလို့ပြောခဲ့ပါတယ်ကျွန်တော်တို့ကစဉ်းစားယုံဆွတ်တောင်းယုံယုံကြည်ယုံနေမဟုတ်ပါဘူးဒါတွေကအရေးကြီးပါတယ်ကျွန်တော်တို့ကနောက်တစ်ဆင့်တိုးကပိုင်းဆိုင်မီဖြစ်ကြောင်းကြေညာပြောဆိုခဲ့ပါတယ်ဒီလိုပြောဆိုမှုကနေ့တိုင်းပြောဖြစ်ခဲ့တဲ့အရာတစ်ခုဖြစ်လာခဲ့ပါတယ်ညစာစားခြင်းဒီ Compact Center ကိုရတဲ့အခါမှာဒါတွေလောက်ကြမယ်ပြင်ဆင်မှုမှန်တဲ့အခါမှာအဲ့ဒီကိုပြောင်းရွှေ့တဲ့အခါမှာဖွင့်ပွဲကျင်းပတဲ့အခါမှာဆိုပြီးပြောဆိုခဲ့ပါတယ်မသိသေးပါဘူးကွာဒါတွေကအရင်ဈေးကြီးမှာငွေကြီးမှတည်မှုပေးကြရမလဲပြိုင်ဘက်တွေကလည်းအင်အားကြီးလို့ ਨੇ လို့မပြောခဲ့ပါဘူးဆာလန်ဆီယာကဲ့သို့ဖျားသခင်ကိုရောကအဟံသားတွေထပ်ပူးကြီးမှပါတယ်ကျွန်တော်တို့လိုအပ်တာကိုရောကကျွန်တော်တို့ဘက်မှာရှိရင်ဘသူတွေကျွန်တော်တို့ကိုရှင်နိုင်မလဲဆိုပြီးဖျားအကြောင်းပြောဆိုခဲ့ပါတယ်ကျွန်တော်တို့ကြင်ညာပြောဆိုရတဲ့အတိုင်းပဲဖျားကပြုလုပ်ပေးခဲ့ပါတယ်တင်တော်ဖျားအကြောင်းဘာတွေပြောဆိုနေပါသလဲဂျိုးငါပြဿနာတွေကအရင်ကြီးတယ်ငါအိမ်တော်ကြီးကရှုပ်ရှက်ကပ်ကုန်ပြီပြန်ပြန်လို့မရတော့ဘူးတင်းပြဿနာတွေလည်းကြီးမားတဲ့အကြောင်းမပြောပါနဲ့ဖះကြီးမားတဲ့အကြောင်းသာပြောပါတင်ကဖះအကြောင်းကိုရောကကျွန်တော်ယောဂကိုငြိမ့်စေသူလန်ခီပြင်ဆင်ပေးသူအိမ်မက်ပန်းနိုင်ပေးသူပြန်လဲပြည့်ဝစေသူတရားမျှတပေးသူကျွန်တော်ရဲ့ကျမ်းမာခြင်းငြိမ့်သက်ခြင်းအောင်မြင်ခြင်းမာလို့ပြောတဲ့အခါမှာဖះကတင်တောင်းဆိုတာထင်တာရတဲ့ပူကြီးမားစွာပြုလုပ်ပေးမှာပါကျွန်တော်မိတ်ဆွေတူကကလေးနောက်တယောက်ထည့်ရဖို့ယုံကြည်နေခဲ့ပါတယ်။သူတို့မှာသမီးလေးတယောက်ရှိနေပြီးသားတယောက်ထည့်ယူချင်ခဲ့တာပါ။ဒါပေမဲ့ဇနီးဖြစ်သူကိုဝင်ဆောင်တိုင်းပြတ်ကျခဲ့ရပါတယ်။ကိုနှစ်အတွင်း၅ချိန်ပြတ်ကျခဲ့ရတာပါ။သူတို့လည်းစိတ်ပြတ်ပြီးလက်လျှော့ချင်ခဲ့မိပါတယ်။ခင်မွေးရဲ့နာမည်ကဂျိုးဆက်ဖြစ်ပြီးလူတွေကသူ့ကိုဂျိုးလို့အတူကခေါ်ကြပါတယ်။ဒီနေ့သူကစံစာရဲမှာသူ့နာမည်ဂျိုးဆက်ရဲ့အတိတ်ပဲကိုဖတ်ခဲ့ရတယ်။အတိတ်ပဲကဖះကထက်၍ပေးတော်မူမယ်ဖြစ်ပါတယ်။ဒါကိုသူနားလေတဲ့အခါမှာတခုခုကသူ့ရဲ့အထင်းမှာအသက်ဝင်လာခဲ့ပါတယ်။ဖះကငါမင်းကိုသားတယောက်ထက်၍ပေးတော်မူမယ်လို့ပြောနေမှသူသိလာခဲ့တယ်။ကျမ်းစာထဲမှာအာဗြဟံများစွာသောလူမျိုးတို့၏အဖဆိုပြီးဖះကပြောင်းပေးခဲ့တာကိုသူသတိရသွားတယ်။ဖះကမဖြစ်နိုင်တော့တဲ့အွယ်မှာအာဗြဟံကိုသားတယောက်ပေးခဲ့ပါတယ်။ဂျိုးကသူ့နာမည်အရင်ကိုတုံးဖို့ဆုံးဖြတ်ခဲ့ပါတယ်။သူ့မိသားစုမိတ်ဆွေလှုပ်ဖော်ကန်ဘက်တွေကငါ့ကိုဂျိုးလို့မခေါ်နဲ့တော့ဂျိုးဆက်လို့ခေါ်ပါဆိုပြီးပြောခဲ့ပါတယ်။လူတွေကသူ့ကိုစိတ်ဖိစီးမှုများနေပြီလို့ထင်ခဲ့ကြတယ်။ဒါပေမဲ့တဲရောက်ကဟယ်လိုဂျိုးဆက်လို့ခေါ်လိုက်တိုင်းဖះကထက်၍ပေးတော်မူမယ်လို့ပြောလိုက်ခြင်းမှာသူ့ဘဝကိုအောင်မြင်ခြင်းတွေပြောနေခြင်းမှာသူလဲလောက်ကနေကြင်ညာပြောဆိုရယ်6လအကြာမှာတော့သူ့စမီးကကိုဝင်ယောက်ျားလေးရခဲ့ပါတယ်ဆယ်နှစ်အတွင်းပထမဆုံးအချိန်သူမကလေးမွေးဖွားနိုင်ခဲ့ပါတယ်ကလေးကကျမစွာမွေးဖွားလာနိုင်ခဲ့ပါတယ်ဖခင်ရဲ့ကောင်းမြတ်ခြင်းအပေါ်တည်တည်ခတ်လို့ဒီအတွက်ကလေးကိုလည်းဂျိုးဆက်ဖခင်ကထက်၍ပြီးတော်မူမယ်လို့အမိပေးခဲ့ပါတယ်ဖခင်ကတဲ့နှလုံးသားလေးကဘာပဲပေးထားထားတင်ဘဝအတွက်မိသားစုအတွက်အလုပ်အကိုင်းအတွက်အောင်မြင်မှုတွေကိုတင်ကြင်ညာပြောဆိုနေပါသလားဘယ်အရာမှတင်မပြောသူရဖြစ်လာမှာမဟုတ်ပါဘူးမနက်မိုးလင်းလို့ထားတဲ့အခါမှာယုံကြည်ခြင်းဖြင့်ကြင်ညာချက်တွေကိုတင်ပြလို့ရပါမယ်ဖခင်ကတင်နှလုံးသားတွေဘာပဲထည့်ထားထားဖြစ်လာရမယ်လို့ကြင်ညာပြောဆိုပါနေ့ရက်တိုင်းကျွန်တော်ဆိုရင်ဖိတ်သိမ့်မှုဉာဏ်ပညာမျက်နှာသာရမှုလွမ်းမှုမှုတွေတိုးပွားလာပြီတရားဟောချက်တိုင်းပိုကောင်းလာပြီဖခင်ကကျွန်တော်တို့အဖွဲ့အစည်းကိုဘယ်သူမှမရောက်နိုင်တဲ့နေရာစီခေါ်ဆောင်သွားပြီဆိုပြီးတော့ပြောပါတယ်တင်အနာဂတ်အပေါ်ကောင်းမြတ်ခြင်းတွေပြောဆိုရပါမယ်။နေစဉ်ကျွန်တော်ကသားသမီးတွေသူစီပန်းနိုင်သူတို့ပန်းနိုင်စီရောက်ကြမယ်။သူတို့စမ်းရည်အပြေအဝပေါ်ထွက်လာမယ်။ကျွန်တော်တို့လောက်တာထက်သူတို့ပိုမိုတာလွန်မယ်လို့ပြောဆိုခဲ့ပါတယ်။ဖះเจ้าကိုအဖေထံမှလှက်လွဲပြောင်းယူကြတဲ့ကကျွန်တော်ကလူတွေကိုငါ့ကို TV မှာမြင်ရင်ကြည့်ကြရမယ်လို့ပြောဆိုခဲ့ပါတယ်။လူတွေကဂျိုးကိုငါ line တွေပြောင်းကြည့်နေတော့မင်းကိုမြင်ခဲ့ရတယ်။ငါကတရားဟောဆရာတွေကိုမချစ်ဖြစ်ပေမဲ့မင်းကိုတော့မချစ်မဲမနေနိုင်ဘူးလို့စာရေးပြီးကျွန်တော်စီပေးပို့တဲ့လူတွေအများပြားပါပဲ။ကျွန်တော်ကကုကုကိုတွေးလိုက်ပါတယ်။ငါပြောတဲ့အတိုင်းဖြစ်လာခဲ့ပြီ။လူတယောက်ကစာရေးပြီးပြောတယ်။သူ့ဇနီးကကျွန်တော် TV အစီအစဉ်ကိုသူ့အားကြည့်ရှုဖို့ပြောပေမဲ့သူကမကြည့်ချင်ခဲ့ပါဘူး။ဒီနေ့သူက line တွေပြောင်းနေတော့ကျွန်တော်တို့အစီအစဉ်နဲ့ဆုံခဲ့ပါတယ်။ပုံမှန်အားဖြင့်သူ line ကိုအမြန်ပြောင်းလို့ရှိပြီမဲ့အဲ့ဒီနေ့မှာတော့ remote ခလုတ်ကအလုံးမလုံးပဲရက်နေခဲ့ပါတယ်။
ူကစိတ်ပြတ်သွားတယ်။ခလုတ်ဘက်ထရီကိုလဲပြီးမဲ့ပြန်ကောင်းမလာဘူး။သူပြောတယ်ဂျိုး။ငါမင်းပြောနေတာကိုမနားထောင်ဘူးစူးစားခဲ့ပြီးမဲ့။မင်းပြောနေတာကငါ့ကိုတိုက်ရိုက်ပြောနေတယ်လို့ပဲ။အခုတော့ငါမင်းတို့အစီအစဉ်ကိုအမြဲကြည့်ရှုနေပါပြီလို့ပြောပြပါတယ်။တင်မောကအပေါ်အနာကအပေါ်ကောင်းမြတ်ခြင်းတွေကြီးညာပြောဆိုမယ်ဆိုရင်ဖခင်ကမဖြစ်လာတင်မဲ့အရာတွေကိုဖြစ်လာအောင်ပြုလုပ်ပေးနိုင်ပါတယ်။ကျွန်တော်တို့စိတ်နေသဘောထားကိုငါအကျွေးယူဆက်နိုင်ပြီလို့ငါပြောဆိုပြီဒီနေ့ကငါရဲ့အကောင်းဆုံးနှစ်လို့ငါပြောဆိုပြီအတားစီးတိုင်းကိုငါကြော်လွှားနိုင်ပြီလို့ငါပြောဆိုပြီငါအိမ်မက်တွေးစီရောက်ရှိပြီလို့ငါပြောဆိုပြီလို့ထားရှိတင်ပါတယ်အခြေအနေတွေပြောင်းလဲစေဖို့တင့်စကားကိုအသုံးပြုပါကျန်းစာမှာနှစ်ပေါင်းများစွာနာမကျန်းဖြစ်နေတဲ့အမျိုးသမီးတဦးရှိခဲ့ပါတယ်သူမကဆရာဝန်ပေါင်းများစွာပတ်စံပေါင်းများစွာတုံးခဲ့ပေမဲ့မတက်တာခဲ့ပါဘူးတနေ့ယေရှုကမြို့တွေကိုလာနေပြီလို့သူမကြားသိခဲ့ရတယ်။ကျမ်းစာမှာသူမကကိုယ့်ကိုယေရှုအနာကိုရောက်လာရင်ငါပြန်လေကျမ်းမာလာမှာလို့ပြောခဲ့ပါတယ်။ငါတို့ပြန်ကျမ်းမာမှာမဟုတ်ပါဘူး။ငါမြဲကံမကောင်းဘူးလို့မပြောခဲ့ပါဘူး။ခက်ခဲမှုတွေကြားရမှာသူမကအောင်မြင်မှုကိုဟောကိန်းထုတ်ခဲ့တာပါ။တနေ့တာလုံးထက်ကားထက်ကားသူမကယောဂပြောက်တော့မယ်။နေ့ရက်ကောင်းတွေအရှိမလာနေပြီလို့ပြောဆိုခဲ့ပါတယ်။ဒါနဲ့ယေရှုစီသွားဖို့လို့တော့လူတွေကအယံထူထပ်နေခဲ့တယ်။ဒါပေမဲ့သူမကမငြီးတွားခဲ့ဘူး။စိတ်ထဲမကြခဲ့ဘူး။သူမကအခုကငါအချိန်ပဲ။အချိန်တွေငါဘက်မှာရှိလာပြီလို့ပြောဆိုရင်အနီနာတိုးလာခဲ့တယ်။နောက်ဆုံးယေရှုရဲ့အဝတ်စာကိုထိလိုက်တဲ့အခါမှာသူမရဲ့ယောဂချက်ချင်းပျောက်ကင်းသွားခဲ့ရပါတယ်။သဘောတရားကိုသတိထားကြည့်ပါ။သင်အမြဲပြောဆိုနေတဲ့အရာစီတင်သွားနေပါတယ်။သင်အနေနဲ့ငွေကြီးမှရုန်းကန်နေရမယ်။ဒါပေမဲ့သင်ကငါကောင်းကြီးခံစားရပြီ။ငါကြွယ်ဝပြီ။ငါချမ်းသာပြီ။ငါ့ကိုဖခင်ကမျက်နှာသာပေးထားတယ်လို့အမြဲကြင်ညာပြောဆိုမယ်ဆိုရင်တိုးပွားမှုတွေစီတွားနေတာပါ။တင်အနေနဲ့မကျမ်းမာဘူးအချိန်နဲ့မကောင်းဘူးဒါပေမဲ့တင်ကငါကျမ်းမာပြီတမ်းမာပြီငါပူကောင်းလာပြီလို့ပြောဆိုလိုက်တိုင်းကျမ်းမာခြင်းပြည့်စုံခြင်းအောင်မြင်ခြင်းတွေစီတင်သွားနေပါတယ်တင်အနေနဲ့မကောင်းတဲ့အရာကိုဆွဲလန်းနေရပေမဲ့ငါလွတ်မြောက်ပြီဒီဆွဲလန်းမှုငါကိုမထိန်းချုပ်နိုင်တော့ဘူးလို့ကြင်ညာပြောဆိုတိုင်းလွတ်မြောက်ခြင်းစီတင်သွားနေပါတယ်ကြော်လွားမှုတွေစီတင်သွားနေပါတယ်ဒီနေရာမှာအကောင်းဆိုးဆိုတာရှိပါတယ်ငါကံမကောင်းဘူးကောင်းတာတွေတစ်ခုမှဖြစ်မလာဘူးလို့ပြောဆိုရင်ငါပူပြီးမကောင်းမှုစိတ်တကြမှုတွေစီတင်သွားနေမှာပါဂျိုးငါနောက်ကြောကနာနေတာ၃နှစ်ရှိပြီပြန်ကောင်းမယ်မထင်တော့ဘူးလို့ပြောရင်ပူပြီးနာမကျန်းမှုပူပြီးတော့နာကျင်မှုစီတင်သွားနေတာပါငါရင်ဆိုင်နေရတာများနေပြီပြန်လဲပျော်ရွှင်ရမယ်လို့မထင်တော့ပါဘူးကွာလို့ပြောရင်ပူပြီးဝမ်းနည်းဖွယ်ရာစိတ်တကြဖွယ်ရာတွေစီတင်သွားနေတာပါတင်ပြောနေတာကိုပြောင်းလဲမယ်ဆိုရင်တင်မြင်ရတဲ့အရာတွေကပြောင်းလဲလာမှာပါကျန်းစာမှာမဖြစ်သေးသောအရာတွေကိုဖြစ်သောအရာကဲ့သို့ခေါ်ဆိုရမှာထားပါတယ်။အများအားဖြင့်ကျွန်တော်တို့ကပြောင်းပြန်လုပ်တတ်ကြတယ်။အရာကိုဒီအတိုင်းပဲဖြစ်တော်မယ်ဆိုပြီးပြောဆိုကြတယ်။တနည်းအားဖြင့်ကျွန်တော်တို့အခြေအနေတွေကိုဖော်ပြတဲ့အခါမှာဓာတ်ဆီဈေးကတက်နေတယ်ဘယ်လိုလုပ်ရမလဲမသိတော့ပါဘူးဆိုရင်ပုံမရုံးကံမှုပုံမချုပ်တဲ့မှုတွေစီသင်ခေါ်ဆိုနေတာပါ။ငါဒီလောက်ကိုတီးမခံနိုင်တော့ဘူးငါတထေရဆိုးလိုက်တာဆိုရင်ပုံမစိတ်ပြတ်မှုပုံမရှုံ့နှိမ့်မှုတွေကိုသင်ခေါ်ဆိုနေတာပါ။အခြေအနေကိုဖော်ပြဖို့တင့်စကားကိုအသုံးမပြုပါနဲ့အချိန်လေးကိုပြောင်းလဲဖို့အတွက်ပဲတင့်စကားကိုအသုံးပြုလိုက်ပါပိုကောင်းတဲ့စကားပြောပါဒီနေ့တော့တမင်းလေးအလက်ဇန်ဒရာကလွန်ခဲ့သော10နှစ်ကျော်ကထုတ်ခဲ့တဲ့ကျွန်တော်ပထမဦးဆုံးစာအုပ်ကိုကြည့်ပြီးစာအုပ်အဖုံးကပုံတွေကိုနိုင်ရှင်နေပါတယ်တမင်းကဝေါအဖေကလွန်ခဲ့တဲ့10နှစ်ကထက်ဒီနေ့မှပိုကြီးလို့ကောင်းနေပါလားလို့အံ့ဩစွာပြောပါတယ်ကျွန်တော်ကလည်းပြန်မေးလိုက်ပါတယ်အဖေပါဝင်ရမလဲတမင်းလေးပေါ့ကျွန်တော်ပဲနှစ်ခါတော့ငါပူတမ်းပါပြီပူကျမ်းပါပြီပူဉဏ်ပညာရှိပြီငါရဲ့နှုတ်ပြမှုကိုလင်းယုံကဲ့သို့အသက်ပြုပြင်ပြီလို့ပြောခဲ့တယ်လေဆိုတာသင်သိပါသလားတင်ကအဲ့လိုပြောရတဲ့အခါအဲ့ဒီအရာတွေစီတင်သွားနေပါတယ်ငါတို့ပုံပြက်နေပြီဝိတ်ချနိုင်မှာမဟုတ်တော့ဘူးလို့ပြောမယ်ဆိုရင်မားရဲ့အရာတွေစီတင်သွားနေမှာပါအသက်80ရွယ်လူကြီးတယောက်ကကျွန်တော်ကိုပြောရင်ဂျိုးအသက်ကြီးလာရင်အရာရာအချားဘက်ကိုရောက်လာတာပဲဒါကသူ့ရဲ့စကားပါသူကငါတို့ကြဆင်းနေပြီလို့ကြီးညာပြောဆိုနေတာပါ။ကျမရဲ့ညံ့ဖြစ်မှုယူပါယုံမရှိမှုအကြအယုံဆုတဲ့မှုတွေကိုသူခေါ်ဆိုနေတာပါ။ဒါကိုသူဆက်ပြောနေတဲ့၍အဲ့ဒီအရာတွေစီသူတွားမှာပါ။သူပုံစံကြည့်ရတာအရာတွေကိုနှစ်သက်စွာနှစ်ပေါင်းများစွာပြောဆိုနေခဲ့တဲ့ပုံပါ။ကျွန်တော်တို့အားလုံးအသက်အရွယ်ဦးမင်းလာမယ်ဆိုတာကျွန်တော်သိပါတယ်။နောက်ဆုံးမှာကျွန်တော်တို့တွေတည်ဆုံးရမှာပါ။ဒါပေမဲ့အကြဘက်ကိုရောက်ဖို့တော့အစီအစဉ်တွေမဆွဲလိုက်ပါနဲ့။တင်ပေါ်ကအပေါ်ရှုံနေမှုကိုမပြောလိုက်ပါနဲ့။မောရှိကအသက်120မှာတည်ဆုံးခဲ့ပေမဲ့ကျန်းစာမှာသူ့အမြင်အာရုံမိမ့်နေခြင်းမရှိခဲ့ပါဘူး။သူ့အာရုံတွေကုန်ခန်းခြင်းမရှိဘူးလို့ပြောထားပါတယ်။အသက်120ထိတိုင်းကျန်းမာတန်ဆွမ်းအမြင်အာရုံကောင်းနေစေပါ။စာကြည့်မျက်မှန်တွေမလိုခဲ့ပါဘူး။ငါကူကူပါအောင်ငါချော်လဲပြီးမထနိုင်တော့ဘူးဆိုပြီးမပြောခဲ့ပါဘူး။ရှင်လင်းတဲ့မဉ္ဇဉ်ပြတ်သားတဲ့အုံနောက်သူ့မှာရှိနေခဲ့ပါတယ်။
တင်မလို့ပဲခံစားနေရပါစေ။တင်မိသားစုမှာဘာတွေပဲဖြစ်နေခဲ့ပါစေ။နေ့စဉ်ငါရဲ့အယိုးတွေ၊အကျောစစ်တွေ၊သွေးကြောတွေ၊အင်္ဂါတွေ၊မဉဏ်တွေ၊အမြင်အာယုံ၊အကြအာယုံ၊စွမ်းရည်၊ရုပ်ရည်၊အသားရည်တွေပုံမကောင်းလာပြီ။ငါရဲ့နှုတ်ပြမှုကိုအသက်ပြုပြင်ပြီ။မောရှိလိုပဲငါဘဝကိုမျက်စိမမုံ၊အာအိမ်မကုန်ခတ်မဲပြီးဆုံးမယ်လို့ကြေညာပြောဆိုဖို့လိုပါတယ်။ဒီလိုသာပြောဆိုမယ်ဆိုရင်နှုတ်ပြမှု၊စမ်းမမှု၊အာအင်းတကြွမှုတွေစီတင်သွားနေမှာပါဒီလိုပြောဆိုမှုတွေကမနေ့ကမှမန်ကိုကြည့်ပြီးဟာကွာငါတော့အိုလာပြီအတွန့်အကြောင်းတွေများလာပြီကြီးရဆိုးလိုက်တာစပင်တွေဖြူလာပြီပုံစံပြက်လာပြီလို့ပြောနေတာထက်စာရင်အများကြီးပိုကောင်းပါတယ်မကောင်းတာတွေကိုပြောနေရင်တော့နောက်ငါးနှစ်အကြာမှာတင့်ပုံစံကဆိုးရွားနေမှာပါပိုကောင်းတာကိုတင်ပြောဖို့လိုပါမယ်လက်ရှိတင့်ပုံစံကိုမပြောပါနဲ့တင်ဖြစ်ချင်တဲ့ပုံစံကိုသာပြောဆိုပါတဲ့အနာဂတ်ကိုဟောကိန်းထုတ်နေရပါလိတ်ဝတ်ဖရာကျောင်းရဲ့ဝန်ထမ်းမျိုးသမီးငယ်တူရှိပါတယ်သူမကမနဲ့မိုးလင်းအလုပ်မသွားခင်တိုင်းမန်ကိုကြည့်ကတော်တော်ကြည့်ကောင်းနေငါပါလားလို့ပြောလို့ရှိပါတယ်ဒီနေ့ကျွန်တော်ကသူမကိုအဲ့လိုပြောနေတော့မေးလားလို့မေးလိုက်ပါတယ်သူမကသိပ်ပြောတာပေါ့အရင်နေ့တွေကတော်တော်ကြည့်ကောင်းနေလို့ပြောတယ်ဒီနေ့တော့ပိုလို့တော့ကြည့်ကောင်းနေပါသေးတယ်လို့ပြောခဲ့ကြောင်းဖြေပါတယ်တင်ကိုတင်ဝေဖန်နေတာတွေရက်တန့်လိုက်ပါတော့တင်မကြိုက်တာတွေအပေါ်ပြောဆိုနေတာတွေရက်တန့်လိုက်ပါတော့တင်အုံမင်းလာပုံအတွန့်ကြောင်းများလာပုံတွေကိုမပြောပါနဲ့တော့တမ်းမာခြင်းစမ်းမာခြင်းအရေးချင်းရှိခြင်းလာပါခြင်းငယ်ရွယ်ခြင်းတွေကိုခေါ်ဆိုလိုက်ပါမနေ့တိုင်းအိမ်ကမထွက်ခွာမီမန်ကိုကြည့်ပြီးမင်္ဂလာနနက်ခင်မာကိုလူကျော်လို့ပြောဆိုလိုက်ပါနောက်တစ်မျိုးပြောပါယနေ့တင်းအခက်ခဲကြုံနေရင်ကြုံရမှာပါငါတို့ဒီအခက်ခဲတွေကနေလွတ်မြောက်နိုင်မယ်မထင်ပါဘူးလို့ညီးတွားနေရင်ရှုံးနေမှုတွေပိုရောက်လာမှာပါတင်းကျညာပြောဆိုခြင်းကဒီအချိန်ကာလအတွက်ဖရာရဲ့ဂိယူနာတော်ငါမှရှိတယ်ဖရာအဖြစ်ငါတတ်ပါပြီငါဘက်၌ရှိတော်သူဒီအခြားတစ်ဖက်၌ရှိတော်သူထက်ပူဆွမ်းအားကြီးတယ်လို့ဖြစ်တင်ပါတယ်ဒီလိုသာပြောဆိုမယ်ဆိုရင်အာအင်တွေရောက်လာမယ်ခွန်အားတွေရောက်လာမယ်ယုံကြည်ချက်ခံနိုင်စွမ်းအင်တွေရောက်လာမယ်စိတ်ပြတ်မှုမကောင်းမှုဆုံးရှုံးမှုကိုကြုံတွေ့လာတိုင်းဘာကြောင့်များငါမှာဒါရီဖြစ်လာရတာလဲမတရားဘူးကွာဆိုပြီးမငြီးတွားလိုက်ပါနဲ့ကိုယ်ကိုယ်တနာစိတ်တွေကိုခေါ်ယူနေရပါတင်ကျညာပြောဆိုခြင်းကပြာမုတ်တွေအတွက်လာပါမှုငိုကြွေးမှုအတွက်ပျော်ရွှင်မှုကိုဖျားပေးမယ်လို့ဂတိပေးထားပါတယ်ငါဒီမှာနေဖို့မဟုတ်ဘူးငါရှေ့ဆက်သွားမယ်အတ္တသောစတင်မှုတွေကငါအနာဂတ်ထဲမှာကျန်ရှိရင်ငါဘဝကငါရဲ့အကောင်းဆုံးသောဘဝဖြစ်ရမယ်လို့ဖြစ်တင်ပါတယ်ဒီလိုသာပြောမယ်ဆိုရင်ပြဿနာတွေအတွက်နှဆသောကောင်းကြီးမင်္ဂလာတွေစီတင်သွားနေရပါကိုယ်ကိုယ်တနာစိတ်မှဝေးကွာပြီးဖခင်ရဲ့ကောင်းမြတ်ခြင်းတွေစီအတ္တသောနိလန်းဖြစ်တင်သွားနေမှာပါနိလန်းလုံးတစ်ခုကတော့မနေ့တိုင်းမနေ့အနေနဲ့အချိန်ယူတာမိမိဘဝအပေါ်ကောင်းတဲ့အရာတွေကိုကြေညာပြောဆိုတင်ပါတယ်တင်အိမ်မက်တွေပန်းတိုင်တွေယူပါယုံတွေတင်တူးတက်ရှင်ရဲ့အရာတွေပြောင်းလဲမှုမြင်ချင်တဲ့နေရာတွေကိုချရေးပါပြီးရင်ဒီချိုးခန်းလေးကမှဒါမှမဟုတ်တည်တံ့တဲ့နေရာမှာကတ်ထားပါအင်ကနေမထွက်ခွာမီမိနစ်အနည်းငယ်အချိန်ယူတာတင်ဘဝအပေါ်ဓာရီကိုကြေညာပြောဆိုပါကိုယ့်ကိုယ်တငယ်စိတ်ဝင်နေရင်နေ့တိုင်းဟောမှာယုံကြည်ချက်ရှိရယ်ငါကတမိုးရှိရယ်ငါကတမှုထူးခြားရယ်ငါအသွေးသားရေးမှာတော်ဝင်သွေးတွေစီးဆင်းနေရယ်ကောင်းမြတ်ခြင်းတရုပ်ဘူးကိုငါဆောင်းထားရယ်ငါကအမြင့်ဆုံးသောဖရာရဲ့သားသမီးပါလို့ပြောဆိုပါဒီလိုပြောဆိုပြီးခါကိုမမတ်ထားပါခေါင်းကိုမော့ပြီးအပြင်သွားပါကိုလေးချိန်ဆိုင်ရာရုန်းကန်မှုနဲ့ကြုံရနေရင်လေငါပုံစံလာပါပြီငါကျမ်းမာပြီငါမှာအရင်အပြည့်ရှိပြီငါမှာရှိတဲ့အလေးချိန်ရှိတယ်လို့ကြေညာပြောဆိုပါလက်ရှိမှာဒါတွေကမမှန်နိုင်ပေမဲ့ဒီလိုသာဆက်လက်ပြောမယ်ဆိုရင်အဲ့ဒီအရာတွေစီတင်သွားနေတာပါအပြစ်ရှိရလို့ခံစားနေရခြင်းရှုံချမှုခံစားရခြင်းအတိတ်အမားတွေအပေါ်အာရုံထားခြင်းတွေကိုပြုလုပ်နေမယ့်အစားငါ့ကိုခွင့်လွှတ်ပြီးပြီငါ့ကိုရွေးနှုတ်ပြီးပြီဖောက်မှတ်ခြင်းဝတ်လုံကိုငါဝတ်ဆင်ထားပြီဖခင်ကငါ့အပေါ်ကျေနပ်မှုရှိတယ်လို့ကြေညာပြောဆိုပါကျမ်းစာမှာအာနေသောသူကငါအားကြီးသည်ဟုပြောဆိုစေလို့မှာထားပါတယ်အာနေသောသူကအာနေဆောင်ပြောဆိုစေအာနေဆောင်ဆွေးနွေးကြမိတ်ဆွေ၅ယောက်ခေါ်ပြီးအာနေဆောင်ကိုရှင်းပြလိုက်ပါလို့မပြောထားပါဘူးတင်ဘဝကိုသွားကြည့်ခြင်းနဲ့လမ်းကြောင်းအတိုင်းတင့်စကားတွေကိုစေလွတ်ဖို့လိုပါမယ်။ခက်ခဲမှုကြုံနေစဉ်မှာတစုံတယောက်ကအခြေအနေကိုမေးလိုက်ရင်အရာရာခက်ခဲနေကြောင်းကိုရှင်းပြမနေပါပဲ။ငါနောက်ကျောကနာလိုက်တာ၊လမ်းကပိတ်လိုက်တာ၊ငါတထေကငါအပေါ်မကောင်းဘူး။ပကံစည်းဆက်ပြက်နေတယ်၊ရွှေငါးတိတ်သွားပြီ၊ငါခွေးတွေငါကိုမနစ်သက်ဘူးလို့ပြောနေခြင်းကရှုံးနေမှုကိုပုံမဆွဲခေါ်စေမှာပါ။ပြောင်းမြန်လေးလိုက်ပါ။အောင်မြင်ခြင်းအစီရင်ခံစာကိုတင်ပြလိုက်ပါ။ငါကောင်းကြီးခံစားရပြီငါကြမ်းမာပြီငါကြွယ်ဝပြီငါမှာဖခင်ရဲ့မျက်နှာသာပေးမှုရှိပြီတင်အမြဲပြောဆိုရတဲ့အရာတွေစီကိုတင်သွားနေပါတယ်တောင်ကိုပြောပါဒါဝိဒ်ကဒီအတိုင်းပြုလုပ်ခဲ့ရပါဂေါလိယနဲ့ရင်ဆိုင်တဲ့အခါမှာသူအတွက်ဖြစ်နိုင်တာ
ဖြစ်နိုင်ဖို့မဖြစ်နိုင်ပါနဲ့ဟုတ်ပါဘူးတောင်ကိုပြောပါဒါဝိဒ်ကဒီအတိုင်းနဲ့ပြုလုပ်ခဲ့တာပါဂေါလင်နဲ့ရင်ဆိုင်တဲ့အခါမှာသူ့အတွက်နိုင်ဖို့မဖြစ်နိုင်ပါနဲ့အခြေအနေတွေကဒါဝိဒ်ဘက်မှာမရှိဘူးဒါဝိဒ်အနေနဲ့ကဂေါလင်နဲ့ရင်ဆိုင်ရမှာတော့ဟုတ်ပါပြီဒါပေမဲ့သူ့ကိုကြည့်ပါအောင်ငါထက်နှစ်ဆလောက်ကြီးတယ်အတွေ့အကြုံလက်နက်ကိရိယာအရေးချင်းတွေကလည်းငါထက်နှစ်ဆလောက်ကြီးတယ်ငါမသိတော့ဘူးသူ့လွယ်လွယ်ပြောလို့ရပါတယ်သင်ပန်နိုင်တဲ့လွဲချောင်းအောင်သင်ပြောနိုင်ပါတယ်မကောင်းတဲ့စကားတွေကတင့်ကိုဖန်ဆင်းခဲ့တဲ့အတိုင်းမဖြစ်စေဖို့ပြုလုပ်ပေးနိုင်ပါတယ်ဒါဝိဒ်ကဂေါလင်မျက်လုံးကိုစိုက်ကြည့်ရင်သင်သည်ဒါလန်ဒိုင်းကခွေနဲ့ငါထံသို့လာ၏ငါသည်ဣသရေလဘိုးချီတို့၏ဖျားသခင်နာမတော်ပါရက်တင်ရှိရာသို့လာ၏ယနေ့တင့်ကိုငါတက်၍မိုးကောင်းငင်ငတ်တို့ကိုကျွေးမည်လို့ပြောလိုက်ပါတယ်သတိထားကြည့်ပါဒါဝိဒ်ကအောင်မြင်မှုကိုဟောကိန်းထုတ်နေတာပါသူအနေနဲ့ကြောက်ရွံ့နေလို့ရပေမဲ့ယုံကြည်ခြင်းကိုပြောဆိုခဲ့ပါတယ်ဒါဝိဒ်ကဂေါလျက်စီပြေးသွားစဉ်မှာသူ့စိတ်ထဲဒီလိုပြောမယ်လို့ကျွန်တော်ထင်ပါတယ်ငါတက်နိုင်တယ်ငါမှာဗိတ်သိက်ရှိတယ်ငါမှာအစွမ်းရှိတယ်ငါဘက်မှာဖျားရှိနေရင်ဘယ်သူတွေကငါ့ကိုအန်တူးနိုင်မလဲဒါဝိဒ်ကကြောက်ခဲကိုကောက်ကလောက်လဲဒီခွားနဲ့လွဲဖြစ်တဲ့အခါမှာဂေါလျက်နှစ်ဖူးကိုထိပြီးဂေါလျက်လဲကျသွားခဲ့ပါတယ်ဘဝမှာအခက်အခဲကြီးတွေကိုရင်ဆိုင်ရတဲ့အခါမှာဒါဝိဒ်လိုပဲတင့်အနာဂတ်ကိုဟောကိန်းထုတ်ဖို့လိုပါမယ်။ကင်ဆာယောဂါမင်းကငါ့ကိုမရှင်နိုင်ပါဘူး။ငါမင်းကိုအနိုင်ယူမယ်။ဒီမကောင်းတဲ့ဆွဲလမ်းမှုကငါမိသားစုမှာနှစ်ပေါင်းများစွာရှိနေပြီ။ဒါပေမဲ့ဒီနေ့ကနေ့ရက်တစ်ပါ။ဒါကငါရက်တက်မယ်။ငါကသူများနဲ့မတူဘူး။ငါကလွတ်မြောက်တော်သူ။ငါသားသမီးကလွဲလွဲနေတာကြာပြီ။ဒါကယာယီပဲဆိုတာငါသိတယ်။ငါနဲ့ငါအင်သားသည်ထာဝရဘုရားကိုသာဝတ်ပြုမည်။ကျမရေမှာဇေရုဘဗေလဆိုတဲ့သူရှိပါတယ်ယေရုရှလင်မြို့မှာဗိမာန်တော်တိဆောက်ဖို့ကကြီးမားတဲ့အခက်ခဲပါပဲသူ့လောက်ရဲ့အတိုင်းကိုယန္တူတွေကဆန့်ကျင်ကြတယ်ဒါပေမဲ့ဒါဝိဒ်လိုပဲသူမဖြစ်နိုင်တာတွေကိုမပြောဆိုခဲ့ပါဘူးသူကအိုးတောင်ကြီးတင်းနီအဘေတို့နီဇေရုဘဗေလရှိမှာညီညာတော့အရက်ဖြစ်ရလိမ့်မည်လို့အနာဂတ်ကိုဟောကိန်းထုတ်ခဲ့ပါတယ်တောင်ကြီးကကြီးမားလွန်ပါတယ်ဒါပေမဲ့သူကညီညာပြန့်ပြားသွားမယ်လို့ညီညာပြောဆိုခဲ့ပါတယ်သဘောတရားကဒီမှာပါတောင်အကြောင်းမပြောပါနဲ့တောင်ကိုစကားပြောပါအကျွေးတောင်ကိုကြည့်ပြီးမင်းငါကိုမနိုင်ပါဘူးမင်းပြိုလဲရမယ်ငါကချေယူသူမဟုတ်ချေပေးနိုင်သူပါငါခွက်ဖလားကပြည့်စံသွားမယ်လို့ပြောပါဘဝမှာဘယ်တောင်ကိုပဲရင်ဆိုင်နေရပါစေတောင်တွေဘလောက်ပဲကြီးမားပါစေကြောက်ရွံ့ပြီးနောက်မဆုတ်လိုက်ပါနဲ့မတုံလို့ပါနဲ့ယုံကြည်ခြင်းဖြင့်တောင်းကိုပြောပါမင်းပြိုလဲရမယ်ဖြားနာမှုကိုယုံကြည်ခြင်းဖြင့်ဒါဟာယာယီပဲလို့ပြောပါအထီးကျန်မှုမကောင်းတဲ့ဆွဲလန်းမှုဥပဒေဆိုင်ရာပြဿနာတွေကိုအိုးတောင်ကြီးတင်းဒီအဘယ်သို့နီးတင်းဒီဆိုတော့ငါဘယ်သူလဲမင်းသိလားငါကအမြင့်ဆုံးသောဖခင်ရဲ့သားသမီးပဲငါမွေးစည်းရင်းကိုမင်းမသိဘူးလားငါဖခင်ကစကြဝဠာကိုဖန်ဆင်းခဲ့တယ်သူကငါကိုအသက်သွင်းပြီးကောင်းမြတ်ခြင်းတွေနဲ့ရစ်ပတ်ထားတယ်ငါ့ကိုအောင်မြင်သူတက်အောင်မြင်တော်သူလို့ပြောထားတယ်ဒါကြောင့်မင်းငါ့ကိုမနိုင်ပါဘူးမတားဆီးနိုင်ပါဘူးအိုးတောင်စီမင်းပြုံလဲသွားမှာပါငါဒီဖြားနာမှုကိုကြော်လာသွားနိုင်မယ်ဒီဆွဲလမ်းမှုကိုဖျက်တောက်သွားမယ်အိမ်အတွေးရငါဆက်နိုင်မယ်ငါမိသားစုပြန်လဲစုံစည်းရတာငါမြင်ရမယ်ငါအိမ်မက်တွေပြည့်စုံရမယ်အောင်မြင်စင်းဟောကိန်းကိုထုတ်လိုက်ပါကြော်လာမှုတွေကိုဟောကိန်းထုတ်ပါတင်းယုံကြည်တဲ့အရာကိုဟောကိန်းထုတ်ပါသိဆုံးနေပြီလို့ထင်ရတဲ့အရာကိုပြန်အသက်သွင်းပါ။ဓမ္မဟောင်းကျမ်းမှာရေစကြည်လကယူပါယုံတစ်ခုရခဲ့ပါတယ်။အိမ်မက်ထဲမှာအယူရီဖြစ်နေတဲ့ခြိုင်ဝင်းကိုမြင်ခဲ့ပါတယ်။ကြည်ရတာတင်းကြိုင်းကြီးတစ်ခုလိုပါ။ဘယ်နေရာကိုပဲကြည့်ကြည့်သိဆုံးခဲ့တဲ့လူတွေရဲ့အယူအများပြားပါ။အယူတွေကကျွန်တော်တို့ဘဝမှာသိဆုံးတဲ့အရာတွေမဖြစ်နိုင်တော့တဲ့အရာတွေမပြောင်းလဲတော့တဲ့အရာတွေပါ။ဖခင်ကရေစကြည်လကိုစိတ်ဝင်စားဖို့ကောင်းတာတစ်ခုပြောလိုက်တယ်။ရေစကြည်လာဤအယိုးရုပ်ပေါ်မှာပရောဖက်ပြုရီဟောပြောရမည်မှာအိုးတွေးချောက်သောအယိုးရုပ်သာရဖျားမိတ်တော်မူသည်ကငါသည်တင်တို့အထဲသို့အသက်ကိုတွင်း၍တင်တို့သည်အသက်ရှင်ကြရလိမ့်မည်တင်တို့အပေါ်မှာအကျိုးရုပ်ကိုငါတင်၍အသားကိုတင်စေမည်ရေစကြည်လာကပြောဆိုနေတော့အယိုးတွေကလှုပ်ရှားလာပြီးဇက်ကားတွေကလိုလူဖြစ်လာခဲ့ရပါတယ်နောက်ဆုံးမှာဖျားကသူ့ကိုအသက်မုတ်သွင်းလို့ဟုပြောရယ်ကျမ်းစာမှာသူတို့ဒီအသက်ရှင်၍အလွန်များပြားသောစစ်တပ်တစ်ခုကဲ့သို့မတည့်ရနေကြ၏လို့ပြောထားပါဗျ
တင်မောမှာလေတည်ဆုံနေရလို့ထင်ရတဲ့ဆက်ဆံရေးစီးပွားရေးကျန်းမာရေးတွေရှိမှာပါတင်မြင်နေရတာကစကားရသွေးချောက်နေတဲ့အယိုးတွေပါဖခင်ကရေစကြည်လာကိုပြောတဲ့အတိုင်းတင့်ကိုပြောနေပါတယ်ဆူတောင်းနေုံနဲ့မလုံလောက်ပဲပြောဆိုနေရပါမယ်ထိုချောက်သွေးနေတဲ့အယိုးတွေကိုဟောကိန်းထုတ်လိုက်ပါကျန်းမာလာဖို့ခေါ်ဆိုပါကြွယ်ဝဖို့ခေါ်ဆိုပါပြန်လည်ပြေဝစေဖို့ခေါ်ဆိုပါလမ်းလွဲနေတဲ့ကလေးတွေအပေါ်ဆူတောင်းပေးုံမကသားသမီးပြန်လာခဲ့ပါတင့်ပန်းနိုင်စီအပြေဝါရောက်ရမယ်လို့ဟောကိန်းထုတ်ပါမကောင်းတဲ့ဆွဲလမ်းမှုကိုကြုံနေရရင်လဲဆူတောင်းနေုံမကဘူးငါလွတ်မြောက်ပြီးတုံလောင်ထားတဲ့ကြိုးတွေပြုတ်ပြီးဒီနေ့ကအောင်မြင်ခြင်းနဲ့တက်ပါလို့ဟောကိန်းထုတ်ပြောဆိုပါတင်ရငွေစုစာအုပ်ကိုထုတ်ပြီးဟောကိန်းထုတ်ပါဒါရီအားလုံးသိဆုံးနေတဲ့အယိုးလို့ထင်နေရမှာပါအကျွေးတွေချို့တဲ့မှုတွေရုန်းကန်မှုတွေအပေါ်ဒီသိဆုံးမှုသိဆုံးနေတဲ့အယိုးတွေအပေါ်ငါဟောကိန်းထုတ်တယ်ငါကချီးယူသူမဟုတ်ဘူးချီးပေးနေရသူဖြစ်မယ်ငါကအမီးမဟုတ်ဘူးဦးကောင်းငါစီမှာပြည့်ရှင်နေမယ်လို့ပြောပါရေစကြည်လာခဲ့သူအယိုးတွေအပေါ်ဟောကိန်းထုတ်ရင်ဖခင်ကသိဆုံးနေတဲ့အရာတွေကိုပြန်လည်အသက်သွင်းပေးမှာပါသင်မတက်ဆွမ်းနိုင်တဲ့အရာကိုဖခင်ကပြုလုပ်ပေးသွားမှာပါကျွန်တော်မိတ်ဆွေတို့ဦးကငငယ်ကလေးကဆေးလိပ်တောက်ခဲ့ပါတယ်သူမဆေးလိပ်ဖြတ်ဖို့ကြိုးစားခဲ့ပေမဲ့မလုပ်နိုင်ခဲ့ဘူးသူကအမြဲတမ်းငါတော်ကိုဖြတ်နိုင်မှာမဟုတ်ဘူးအရန်ခတ်တယ်ဖြတ်နိုင်ရင်တော့ကိုအလေးချိန်ကတက်လာအောင်မလို့ပြောဆိုနေခဲ့ပါတယ်ဒီလိုနဲ့နှစ်ပေါင်းများစွာကြာသွားပါတယ်ဒီနေ့လူတစ်ယောက်ကသူမကိုအောင်မြင်ခြင်းဟောကိန်းထုတ်ဖို့ပြောပြခဲ့တယ်သူမလည်းငါစည်းလေးမတောက်ချင်ဘူးနီကိုတင်အနံ့ကိုတော့ငါမခံနိုင်ဘူးစည်းလေးကိုဖြတ်ပြီးကိုအလေးချိန်မတက်ရဘူးလို့တရက်ပြီးတရက်ပြောဆိုခဲ့တယ်စည်းလေးတောက်နေချိန်မှာတော့သူမကငါစည်းလေးမတောက်ချင်ခဲ့ဘူးလို့သူပြောဆိုနေခဲ့တယ်သူမကလက်ရှိဖြစ်ပျက်မှုကိုပြောနေတာမဟုတ်ပဲဖြစ်စီခြင်းတဲ့အရာပေါ်ပြောဆိုကြရပါ3လအကြာတမနက်ခင်းမှာဆေးလေးအရတာကထားတလူလူချင်းတလူလူသူမခန်းစားလာမိတယ်သူမကတောက်နေတဲ့အထုပ်မကောင်းလို့ဖြစ်မှာပါထင်ခဲ့တယ်လာပေါင်းများစွာအကြာမှာသူမဆေးလေးနဲ့ကိုလုံးဝမခံနိုင်တော့တာကပြတ်တောက်နိုင်ခဲ့ပြီးကိုအလေးချိန်လည်းမတက်လာခဲ့ပါဘူးယနေ့သူမကလုံးဝလွတ်မြောက်နေပါပြီဆွဲလမ်းမှုကိုဖြတ်တောက်နိုင်ခဲ့တာသူမရဲ့စကားတွေကြောင့်လည်းပါပါတယ်။သူမရဲ့အနာဂတ်ကိုဟောကိန်းထုတ်ပြောဆိုခဲ့လို့ပါ။သူမကဲ့သို့တင်လဲမကောင်းတာတွေကိုတင်ဘဝအပေါ်ပြောဆိုခဲ့တာလွန်ခဲ့တဲ့နှစ်ပေါင်းများစွာတွေကရှိခဲ့မှာပါ။ငါဒီဆွဲလမ်းမှုကိုဖြတ်နိုင်မှာမဟုတ်ဘူး။ငါအိမ်တော်ကတော့သွားပါပြီ။ငါအချွေဆက်နိုင်မှာမဟုတ်ဘူး။တင်စကားတွေကိုဥတီရဲ့အသက်စီဆင်လွတ်ဖို့လိုနေပါပြီ။မာမီမှုတွေကိုဒီဟောကိန်းထုတ်နေရပါတင်မဝအပေါ်ကောင်းတဲ့အရာတွေကိုပြောဆိုတတ်ဖို့အလေးအကျင့်မွေးမြူပါနေစဉ်တင့်အိမ်မက်တွေပြည့်စုံလာပြီလို့ကြီးညာပါယုံကြည်ယုံနဲ့မလုံလောက်လိုက်တာနဲ့တင်ထုတ်မပြောသူရဲ့ဘာမှဖြစ်လာမှာမဟုတ်ပါဘူးဆာလန်စရာကဲ့သို့ဖခင်အကြောင်းတင်ပြောရင်ဖခင်ကဂတိတော်အတိုင်းပြုလုပ်ပေးမှာပါကိုရိုင်းပြောဆိုချက်များပြောဆိုရမယ့်အရာအချို့ကိုကျွန်တော်ပြပြရစီဒါတွေကိုနှုတ်ကနေထုတ်ဖို့ပြောဆိုပါငါအိမ်မက်တွေပြည့်စုံရမယ်။မှန်ကန်တဲ့သူတွေငါအနာဂတ်ထဲမှာမှန်ကန်တဲ့အခွင့်အလမ်းတွေငါစီလာနေပြီ။ကောင်းကြီးတွေငါနောက်ကိုလိုက်လာပြီ။ငါကအမီးမဟုတ်ဦးကောင်းငါကချီးယူသူမဟုတ်ချီးပေးနိုင်သူပါ။ငါမှာကောင်းမွန်တဲ့ပင်ကိုယ်စရိုက်ရှိတယ်။ငါကိုနှစ်သက်ကြတယ်။ငါအနာမလူတွေရှိချင်ကြတယ်။ငါမှာကောင်းမွန်တဲ့တွင်ပြင်ရှိတယ်။အတားစီးတိုင်းကိုငါကြော်လွားမယ်အခက်ခဲတိုင်းကိုငါအနိုင်ရနိုင်ရမယ်အရာရာငါဘက်မှာရှိလာပြီငါအကျိုးရုပ်ဖို့ကျန်စီသမျှကိုဖခင်ကကောင်းကျိုးအဖြစ်အသုံးပြုနေပြီငါအနာဂတ်ကလင်းလက်တယ်ငါသားသမီးတွေကညီပေါ်မှာအားကြီးသူတွေဖြစ်တယ်ငါအကြောင်းကိုအနာဂတ်မျိုးဆက်တွေအပေါ်အားကျစရာဖြစ်လာစေရမယ်ခြေလမ်းတိုင်းကိုရည်ရွယ်ချက်ရှိရှိကငါပြည့်တယ်။အကောင်းဆုံးနေ့ရက်တွေကအရှိမရှိနေသေးပါ။အကြီးမားဆုံးအောင်မြင်မှုတွေကအရှိမရှိနေသေးပါ။ငါကိုဖန်ဆင်းခဲ့တဲ့အတိုင်းငါဖြစ်လာမယ်။ဖခင်ငါအတွက်ရည်ရွယ်ထားသမျှငါရရှိမယ်။ငါကိုဖခင်ကရွေးနှုတ်ထားတယ်။ဒါတွေကိုယနေ့ငါပြောဆိုရယ်ယခုဖတ်ရှုသွားပြတာကတော့ဆရာကြီးဂျိုးအော့စတင်ကြီးသားထားတဲ့ Two Words That Will Change Your Life Today ကနေပြီးတော့အခန်း3စကားတွေကတီထွင်ဖန်တီးမှုအစွမ်းရှိတယ်ကိုဖတ်ပြသွားပြတာပဲဖြစ်ပါတယ်။ဒီ channel လေးကို like share နဲ့ subscribe လုပ်ဖို့မမေ့ကြပါနဲ့ရှင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။